ဒီစကားဝိုင်းကိုစာရေးဆရာဦးမင်းကိုနိုင်ကဦးဆောင်ဆွေးနွေးခဲ့တာဖြစ်ပြီးတော့ STM မြန်မာ University ကကျောင်းသားကျောင်းသူတွေပြင်ပကစိတ်ဝင်စားတဲ့လူငယ်တွေကလည်းတက်ရောက်ဆွေးနွေးခဲ့ကြပါတယ်ဘယ်လိုလုပ်ကြမလဲဆက်သွားမယ်နောက်ပြုတယ်ကျွန်တော်တို့အဲ့လူငယ်စကားဝိုင်းကို STM မြန်မာ University ကစီစဉ်ပြုလုပ်ခဲ့တာဖြစ်ပြီးတော့ဇန်နဝါရီလ15ရက်နေ့က MICT ပတ်ထဲမှာရှိတဲ့ STM မြန်မာ University မှာပြုလုပ်ခဲ့တာဖြစ်ပါတယ်ဒီကျောင်းသားတခုလည်းပဲမဟုတ်ပဲနဲ့ကျန်တဲ့ဘုဒ္ဓရောဒီပြမဘုဒ္ဓလေးရောပေါ့နော်ဥမာအာခစားအကျမ်းမကြီးပြီးတော့လို့ရှိရင်တခြားဒီ ID စတဲ့ဟာတွေအကုန်လုံးကိုသူတို့ကအခုချိန်ကြီးကပြင်ဆင်သွားဖို့လိုအပ်တယ်ဒါကြောင့်မလို့အမားတို့ဒီပွဲကျင်းပပြီးတော့ပြေးချင်တဲ့ရွေးချက်ကတော့ဒီကျောင်းသားတွေကပညာရေးကလည်းရေးပါလို့ကျန်တဲ့ထွေထွေဘုဒ္ဓလည်းရေးပါတယ်ဒါပေမဲ့ပညာရေးကပို့ပြီးအဓိကကြတယ်ဆိုတဲ့အကြောင်းကိုနောက်နောက်ကဲမှာဒီကောင်းဆောင်ပဲလူငယ်တွေကပညာတတ်လူငယ်တွေကိုပို့ပြီးမွေးထုတ်ပေးနိုင်ပြီလေအမားတို့တိုင်းပြည်အတွက်ပို့ပြီးအကျိုးရှိပြီပေါ့အဲ့ဒီဘုဒ္ဓလေးကိုပေးချင်တယ်ပါဒါအပြင်နိုင်ငံရေးစီးပွားရေးလူမှုရေးစတဲ့အခြေခံကြတဲ့အချက်တွေကိုလူငယ်တွေနဲ့အပြန်အလှန်ဆွေးနွေးခဲ့ကြပြီးတော့အဲ့ဒီဆွေးနွေးမှုကနေတဆင့်လူငယ်တွေအတွက်ကြုံတွေ့နိုင်တဲ့အခက်အခဲတွေကိုကြိုတင်ပြင်ဆင်နိုင်ပါပါကျွန်တော်တို့စီကသွားတဲ့မျိုးဆက်တွေကအားအကောင်းဆုံးတစ်ချက်ကအလွတ်ကျန်တယ်ဟုတ်ကဲ့ပါဆရာပြီးတော့အမိတ်များတယ်ဟုတ်ကဲ့ပါဆရာကျွန်တော်တို့ဒီမှာတင်ပြတာလေခလေးကြောက်လိမ္မာလဲဆိုတာကိုသူတိုင်းသူကျင်တော့လိမ္မာလဲဆိုတာပါလေအမိတ်များတယ်ပြီးတော့ကြက်ဆိုရပါဘူးသူကြက်တယ်ဒီနေ့ကျွန်တော်တို့အဲ့ကားနေမှာသွားပြီးတော့လဲကြည့်ပါခလေးကိုထုတ်ပြီးတော့နှိမ့်ဆက်ပေးတဲ့အခါမှာအဲ့ဒီကလေးကဒီလူအသေးလေးဟာလူကြီးတွေရဲ့ဧည့်သည်လာရင်ထုတ်ကြွားရမယ့်ပစ္စည်းလိုမျိုးကိုကျွန်တော်ခံစားရတာတိတ်မခံစားနိုင်ဟုတ်ကဲ့ပါဆရာဘာလို့ဆိုတာလေးဟိုရွတ်ကြလိုက်တာတမီးဟိုရွတ်ကြလိုက်တာလို့ပါကလေးကလည်းရက်တိမြိတ်ပြီးတော့ရေခရစ်တို့ဝူဝါပေါ်ပြလူကြီးကပြီးတဲ့ပြီးတော့တော်လိုက်တာဆိုလက်ကုန်ပြီးတယ်ကျွန်တော်လူညနာကတီထွေစမ်းတဲ့ကလေးအမေးအမန်းထူတဲ့ကလေးကိုယ်တိုင်တိမှချိန်ရတဲ့ကလေးတန်လျာကြီးတဲ့ကလေးအဲ့ဒါမျိုးပေါ့ဘာလို့တာလျာကြီးနိုင်တာမှတန်လျာကြတယ်လေလူငယ်တွေရဲ့လက်တွေ့ကြတဲ့အနာဂတ်မှာကြုံတွေ့နိုင်တဲ့အခက်အခဲတွေကိုကြိုတင်ပြင်ဆင်နိုင်ဖို့အတွက်အခုလိုလူကြီးတွေနဲ့လူငယ်တွေပူးပွင့်လင်းလင်းဆွေးနွေးနိုင်တဲ့စကားဝိုင်းတွေကို STM မြန်မာ University ကဆက်လက်လှုပ်ဆောင်သွားမှာလည်းဖြစ်ပါရယ်ခင်ဗျာ။ဝိုင်းမှာတော့အဲ့လို